င်္ဂလာပါကျွန်တော်မိတ်ဆွေများမိတ်ဆွေများအားလုံးကိုကျွန်တော်ပြည်သူ့ယူရီယာနေပြီးတော့မှာကျေးဇူးလိုက်ပါတယ်ဗျာဒီနေ့တော့ကိုကျွန်တော်မိတ်ဆွေများနဲ့ဒီလိုကျွန်တော်တို့ဟာပြည်သူ့ယူရီရဲ့ဘွဲပေါက်ကြီးရွာတွေမှာရှိတဲ့အဆောင်ပါတယ်ဒီပြည်ပြည်သူတွေကျွန်တော်အင်ချန်ကနေတူမိတ်ဆက်ပေးပြသည်ဗျာအဲတော့မိတ်ဆွေတို့အနေနဲ့ကျွန်တော်တို့ဟာယခုလိုချိန်ကြီးကာလမျိုးတစ်ခုမှာကျွန်တော်တို့ဟာအဆောင်မှုအဆောင်လုပ်မှုအချိန်လည်းမပေးနိုင်ဘူးအစင်းတဲ့ဒီထိုင်ရမှာတဲ့ဆိုတဲ့သူတွေတော့ကတော့တော်တော်အဆင်ပြေပြီးတော့မှတင်းတင်းမဲ့ကျွန်တော်တို့အိမ်လေးတစ်လုံးမှာပဲဗျအဲ့တော့ကျွန်တော်တို့ခြံဝင်းရဲ့အကျင်အနေနဲ့ဟာမျက်နှာစာအားဖြင့်ကျွန်တော်တို့ကပီ50ရှိတယ်ရှေးနောက်ကျွန်တော်တို့ပီ80ဆိုတဲ့အကျင်ဝန်းတစ်ခုမှာတည်ရှိတယ်ကျွန်တော်အိမ်လေးတစ်လုံးကိုမိတ်ဆက်ပြီးမှပါဗျအဲ့တော့ကျွန်တော်တို့ကခြံဝင်းရဲ့အနေထားရာကျွန်တော်တို့ကားပါကင်အနေနဲ့ကောင်းစွာအသုံးပြုပြီးတော့မှ3စီထိုးထားလို့ရသလိုကျွန်တော်တို့ကပီအကျင်အနေနဲ့ကလည်းမျက်နှာစာပီ50ရှေးနောက်ပီ80ဆိုတဲ့အတွက်ကျွန်တော်တို့တော်တော်ကိုအစဉ်ပြေပြီးတော့မှတင်းတင်းမဲ့ကျွန်တော်တို့အိမ်လေးတစ်လုံးမှာပဲဗျအဲ့တော့မိမိနေနဲ့ကျွန်တော်တို့တစ်ပင်ပန်းမင်အလာပန်းမင်စိုက်မယ်ဆိုရင်လည်းစိုက်လို့ရမယ်ကျွန်တော်တို့ကနေရာလဲခြံလက်ပြီးသားဆိုတဲ့အတွက်တော်တော်အစဉ်ပြေပြီးတော့မှတင်းတင်းမှာတွေဗျအဲ့တော့အခုမိတ်ဆွေများကိုကျွန်တော်မိတ်ဆက်ပေးမယ်ဆိုတဲ့ကျွန်တော်တို့ဒီအိမ်လေးကပွဲကောက်ကြီးရွာရဲ့ကျွန်တော်တို့အခုကျွန်တော်တို့နောက်ပိုင်းခေစားနေရဲ့ကျွန်တော်တို့ကမှန်တရာလို့နောက်တစ်ခုနေနဲ့ကျွန်တော်တို့ကကေဘယ်တို့ရှိတယ်ကျွန်တော်တို့ပွဲကောက်ရဲ့ကျွန်တော်တို့ကအနာယူအပန်းဖြေတဲ့နေရာနဲ့အနီးဆုံးမှာတည်ရှိတဲ့ရွာလေကောင်မှာတည်ရှိတဲ့ရွာမြေစစ်စစ်ဖြစ်တဲ့ကျွန်တော်အိမ်လေးတစ်လုံးကိုမိတ်ဆက်ပေးနေခြင်းဖြစ်ပါတယ်ဗျမိတ်ဆွေတို့အနေနဲ့ကျွန်တော်တို့ကပြင်ဦးလင်ဆိုတဲ့မြို့လေးမှာစကန်ဟုံးဖြစ်ခနာတစ်ဖြုံအနာယူသူပဲဖြစ်ဖြစ်ဒါမှမဟုတ်မိမိအနေနဲ့ကျွန်တော်တို့ကမိသားစုလိုက်အမှန်တကယ်နေထိုင်မယ်ဆိုပြီးတော့မှနေထိုင်လိုသူပဲဖြစ်ဖြစ်တော်တော်အဆင်ပြေပြီးတော့မှတင်းတင်းနဲ့အထဲမှာကျွန်တော်တို့ကပါရှိပါတယ်ဗျအဲ့တော့ကျွန်တော်အိမ်ထဲကိုဝင်ဝင်ချင်းမှာပဲကျွန်တော်ဒီဘက်မှာဆိုရင်ကျွန်တော်အဲကန်းရဲ့ခြေဝန်းမှုလေးကိုကျွန်တော်အနေနဲ့ရိုက်ပြနေတာပါ။အောက်ရဲ့ကျွန်တော်တို့အိမ်ရဲ့ကြမ်းကင်းကိုခင်းကျင်းထားတာကတော့ကျွန်တော်တို့ကိုရီးယားပါကေအကောင်ကိုခင်းကျင်းပေးထားပါရဗျ။နောက်တစ်ခုအနေနဲ့ကျွန်တော်တို့အိမ်မှာတုံးထားတဲ့ lighting လေးတွေကလည်းတော်တော်အဆင်ပြေပြီးတော့မှတင်းတင်းမှာမိတ်ဆွေတို့အနေနဲ့ကျွန်တော်တို့ကအလက်ကိတ်ဆွဲပြီးတော့မှဟိုတန်းနေလို့ရတယ်ကျွန်တော်တို့အိမ်လေးတစ်လုံးမှာပဲ။ဒါသည်ကျွန်တော်တို့ဖျားကန်းရဲ့ခြေဝန်းမှုလေးကိုကျွန်တော်အနေနဲ့ရိုက်ပြနေခြင်းဖြစ်ပါရဗျ။အဲ့တော့ကျွန်တော်တို့ဖျားကန်းဧကန်းခြေဝန်းမှုလေးပြီးသွားရင်ကျွန်တော်တို့နောက်ထဲမှာအခန်းအနေနဲ့ကျွန်တော်တို့ကအခန်း၃ခန်းနဲ့ဖွဲ့စည်းထားရပြ။အဲ့တော့ကျွန်တော်တို့ Master Bedroom နှစ်ခန်းနဲ့ Single Room တစ်ခန်းစုပြီးတော့မှခြေခြေဝန်းနဲ့အခန်း၃ခန်းနဲ့ကျွန်တော်တို့အနေနဲ့ဖွဲ့စည်းထားပါရ။အဲ့တော့ဆက်လက်ပြီးတော့မှကျွန်တော်တို့ဒီအပေါ်မှာဆိုရင်ကျွန်တော်တို့ကအခန်းအနေနဲ့အခုမိတ်ဆွေတို့ပထမဆုံးမြင်တွေ့ရမယ် Master Bedroom ဆိုပြီးတော့မှကျွန်တော်တို့ကအခန်းခြေကိုတစ်ခန်းကိုစတင်ပြီးမြင်တွေ့ရမှာဗျ။အဲ့တော့ကျွန်တော်အိမ်ကိုတုတ်ထားတဲ့ဆေးအရောင်ရောနောက်တစ်ခုအနေနဲ့ကျွန်တော်တို့ lighting ရောအလင်းထက်ရှိရဆိုတဲ့အတွက်ကျွန်တော်တို့အနေနဲ့တော်တော်အဆင်ပြေပြီးတော့မှတင်းတင်းပါတယ်။အဲ့တော့မိမိအနေနဲ့နေထိုင်မယ်ဆိုလည်းနေထိုင်လို့တင်းလျော်တယ်ကျွန်တော်တို့အိမ်လေးတစ်လုံးပါပဲဗျ။အဲ့တော့ကျွန်တော်ရေချိုးခန့်အိမ်သားအနေနဲ့ခြေဝန်းမှုရှိတယ်ပြီးသွားရင်ကျွန်တော်ရေဘူးရေအေးတက်ထားရဆိုတဲ့အတွက်ကျွန်တော်ပြင်းလင်းမျိုးရဲ့ရာသီဥတုနဲ့ကိုက်ညီမှုအင်တာမရှိတော့ကျွန်တော်တို့နေရာလေးပါ။အဲ့တော့နောက်ထပ်ကျွန်တော်ဒီဘက်မှာဆိုရင်လည်းနောက်ထပ် Master Bedroom ဆိုပြီးတော့မှကျွန်တော်တို့အခန်းခြေတခန်းပြစုစုပေါင်းကျွန်တော်တို့ကအခန်းအားဖြင့်မိတ်ဆွေများကိုကျွန်တော်အနေနဲ့မိတ်ဆက်ပေးခဲ့တာကျွန်တော်တို့အခန်းအားဖြင့်ကျွန်တော်တို့ကနှစ်ခန်းရှိသွားပြီပြီးသွားရင်ကျွန်တော်နောက်မှာကကျွန်တော်ကစ်ချင်နဲ့ဒိုင်းနင်းရဲ့ပြီးသွားရင်ကျွန်တော်နောက်ထပ်အခန်းခြေတခန်းဆိုပြီးတော့မှစုစုပေါင်းကျွန်တော်တို့ဒီရဲ့အိမ်ထဲမှာကအခန်း၃ခန်းနဲ့ဖွဲ့စည်းထားရပြတော်တော်အဆင်ပြေပါတယ်အဲ့တော့မိသားစုတစုအနေနဲ့ကောင်းကောင်းကိုလာရောက်ပြီးတော့မှနေထိုင်လို့တင့်လျော်တယ်ကျွန်တော်တို့အိမ်လေးတစ်လုံးပါပဲဗျအဲ့တော့ကျွန်တော်ဒီခန်းလဲကျေပါရယ်အဲ့တော့မိတ်ဆွေတို့အနေနဲ့တကယ်ကိုကောင်းမွန်တဲ့ကျွန်တော်တို့အိမ်လေးတစ်လုံးကိုကျွန်တော်မိတ်ဆွေများရဲ့လက်ထဲကိုရောက်စေခြင်းတဲ့စိတ်လေးတစ်ခုနဲ့ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုတင်ပြလိုက်ခြင်းဖြစ်ပါတယ်ဗျအဲ့တော့ဆက်လက်ပြီးတော့မှကျွန်တော်တို့နောက်မှရှိတဲ့ကစ်ချင်နဲ့ဒိုင်းနင်းရဲ့ကျွန်တော်တို့ area လေးကိုဆက်လက်ပြီးကြီးစုကြည့်အောင်အဲ့တော့ကျွန်တော်ဒီရဲ့နောက်မှဆိုရင်အခုမိတ်ဆွေတို့စတင်ပြီးတော့မှမြင်တွေ့ရမှာကျွန်တော်တို့ဒိုင်းနင်းနဲ့ကစ်ချင်ရဲ့ကျေဝန်းမှုလေးကိုကျွန်တော်အနေနဲ့ရိုက်ပြနေခြင်းဖြစ်ပါတယ်ဗျအဲ့တော့နောက်မှာတော့အများဆုံးအိမ်သားရေချိုးကန်လေးလည်းပါတယ်ဆိုတဲ့အတွက်အဆင်ပြေပြီးတော့မှကျွန်တော်အနေနဲ့တင်းတင်းပါတယ်ဗျ။အဲ့တော့အခုမိတ်ဆွေများကိုကျွန်တော်အခုလိုမိတ်ဆက်ပေးခဲ့တဲ့မျက်နှာသာအားဖြင့်ကျွန်တော်တို့ပီ50ရှိမယ်ရှေးနောက်ကျွန်တော်တို့ပီ80ဆိုတဲ့အကျဉ်းဝန်းမှာရှိတယ်ကျွန်တော်တို့အခန်း၃ခန်းပါတယ်ကျွန်တော်ရေမီအပြည့်စုံနဲ့ကျွန်တော်တို့ဒီအိမ်လေးကိုခေါ်ထားတဲ့ဈေးနှုန်းက3,500ပဲခေါ်ထားပြအရှော့တင်းတော့ကျွန်တော်တို့ကပါပါပဲရှိမယ်ကျွန်တော်ရထုံးတဲ့နိုင်ပိုင်ရှင်တဲ့ဒိုက်ရိုက်ဆိုတဲ့အတွက်ကျွန်တော်မိတ်ဆွေများမနစ်နာသေးဘူးထိတ်တိုက်စိတ်ကြိုက်ဈေးစစ်လို့ရအောင်ဆောင်ရွက်ပေးပါမယ်